အားလုံးပဲမင်္ဂလာပါအခုပြပေးမှာကြတော့ no bra ခတူပတန်ကိုပြပေးပါမယ်အဲ့တော့တို့နေစာဆွဲမယ်ဆိုရင်နောက်ချမ်းနေစာပြီးတော့ဆွဲပေးပါမယ်စာဆွဲမယ်ဆိုရင်ဂုံမခါဂုံမခါကို16လက်မအစာသင်ပေးထားမယ်ပခုံးမြင်းကို9လက်မအောက်ကို3.6လက်ပဲမောက်ဒီအပေါ်3လက်မအောက်ကို1.4အထဲကို2.4 3လက်မနဲ့6စိမ့်နဲ့ကိုဆက်မယ်ဂုံမခါကိုတဝက်ဝက်မယ်တဝက်ကနေပြီးတော့မှရှင်ကိုအဆက်ချမယ်မြင်မတတဲထောင်းမယ်ပခုံး6စိမ့်ကနေပြီးတော့ခြံမြင်ဆွဲမယ်ခြံကို3ပုံပုံမယ်အောက်ဆုံးမှတ်ကနေပြီးတော့ရင်မြင်ဆွဲမယ်ဒုတိယမှတ်ကနေနှောင့်ဤကျဲမြင်ဆွဲမယ်ပခုံး6စိမ့်ကနေမြင်မတတဲထောင်းမယ်နှောင့်ဤကျဲကို9လက်မှရှင်ကို10လက်မှခြံကို10လက်မှနှောင့်ဤကျဲနဲ့ရင်မြင်တဲ့ကိုပိတ်ကွင်းနဲ့ဆက်ပေးထားမယ်ခါးနေရာကနေခါးဖြည့်ကိုလမအစာတင်ပေးထားမယ်ရှင်တဲ့ခါးနဲ့ကိုဆက်ပေးထားမယ်ရှင်ကွာမှတ်မယ်အောက်ကိုတလမဆင်ပေးမယ်သူတလမဆင်တဲ့နေရာကနေမြင်ဖြောင်းဆွဲမယ်ခါးနေရာကနေဘဲလေးစိတ်ညာလေးစိတ်ဒါဆိုရင်နောက်ချမ်းအဲ့တော့နောက်ချမ်းရပြီဆိုရင်နောက်ချမ်းနဲ့ပုံစံတူတစ်ခုကိုပါပေးထားမယ်ပြီးဒီနောက်ချမ်းကိုညှက်ချမယ်နော်အဲ့တော့ပခုံးကနေပြီးတော့မှလေးစိတ်ဆင်ပေးထားမယ်ရှေ့ရင်ကျဲကိုလေးစိတ်ဝင်ပေးမယ်ပြီးရင်ရှေ့ချမ်းချိုင်းကိုဝိုက်ပေးထားမယ်ရှင်ကွာမှတ်မယ်ရှင်ထိတ်ချမယ်အဲ့တော့သူ့ရဲ့ရှင်ထိတ်ကနေမှမြင်ဖြောင်းဆွဲမယ်ခါးနေရာကနေဘဲလေးစိတ်ညာလေးစိတ်အပီပီဆိုရင်မတို့ဒီရှင်ထိတ်ကနေပြီးတော့မှအောက်ကိုဘယ်လောက်ဆင်ထားမလဲဆိုတော့3လက်မှဆင်ပေးထားမယ်အဲ့တော့ဒီမှာရှင်ထိတ်ကနေပြီးတော့မှ3လက်မှဆင်ထားမယ်နောက်ဒါစတာရှင်ထိတ်ကနေမှ3လက်မှဆင်ပေးတာတော်လမဆင်ပြီးပြီဆိုရင်မလို့ကဒီဘက်ကို노ထောက်တလမထောက်တွဲပေးထားမယ်အဲ့တော့ဒီမှာ노ထောက်ကတလမထောက်ဂျိုင်းထောက်ဒီနေစိတ်ထောက်အစာသင်ပေးထားမယ်ဟုတ်ပြီနော်အဲ့တော့ပြီးပြီဆိုရင်မလို့ကဒီဘက်ရင်ထိတ်ကနေပြီးတော့မှဒီဘက်ချောင်းကိုဘယ်လောက်ယူလိုက်မလဲဆိုတော့3လမယူပေးထားမယ်အဲ့တော့ဒီမှာရင်ဘက်ရင်ထိတ်ဘက်ကနေမှဒီဘက်ကို3လမယူလိုက်မယ်အဲ့3လမဒီမလို့ဘာလို့မလဲဆိုတော့ပေကွေးနဲ့လာပြီးတော့ဝိုက်ပေးထားမယ်အဲ့တော့ဒီမှာပေကွေးနဲ့လာပြီးတော့ဝိုက်မယ်နောက်ဒီ3လမကိုဝိုက်ချလိုက်မယ်ဒါအရှိတိုင်းမဲ့အောက်ကိုဟုတ်ပါနော်ကဲပြီးပြီဆိုလို့ရှိရင်ဒီမှာလေပင်ထိတ်ဒီလေပင်ထိတ်ကနေပြီးတော့မှအမလို့ကဘာလို့မလဲဆိုဒီအနီရောင်မြင်းပေါ်မှာအဲ့ပေါ်မှာဒီအောက်ကို2လက်မဆင်ပြီးတော့ဒီအပေါ်ကလေပင်ထိတ်နဲ့2လက်မဆင်တာနဲ့ကိုပေကွေးနဲ့လာပြီးတော့ဝိုက်ပေးထားမယ်အဲ့တော့ဒီမှာကဒပိုင်ဟုတ်ပြီနော်ပြီးပြီဆိုရင်အမလို့ကဒီမှာရှင်းရင်ကျဲဟုတ်ပြီနော်အဲ့ရှင်းရင်ကျဲမြင်းကနေပြီးတော့မှမတားမလို့ကရှင်းရင်ကျဲမှန်ဖြစ်ထားမယ်နော်ပြီးရင်ထောက်ထိတ်ကနေပြီးတော့အပေါ်ကိုမြင်မတက်တဲလေးရှင်းရင်ကျဲထီကိုထောင်ပေးထားမယ်ဟုတ်ပါနော်ဒါရှေ့ရင်ကျဲမြင်းထီကိုထောင်းမယ်ပြီးပြီဆိုရင်အရှိရင်ကျဲကနေပြီးတော့မှဒီအောက်ကိုဒီမှာပေကွေးနဲ့လာဝိုက်ပေးထားမယ်ဟုတ်ပါနော်ဒီလိုဝိုက်မယ်ပြီးမှလို့ဒီနေရာကိုဘယ်လောက်စားလိုက်မလဲဆိုတော့6စိတ်စားပေးထားမယ်0.6နော်6စိတ်စားပေးမယ်6စိတ်စားပြီးပြီဆိုရင်မှလို့ကဒါကရင်မြင်းဖြစ်မယ်အဲ့ရင်မြင်းကနေမှအပေါ်ကိုတလမတက်ပြီးတော့ထည့်ယူပေးထားမယ်ဒါဆိုအပိုင်းကြီးကခွဲမယ်ဆိုရင်အပိုင်း1အပိုင်း2အပိုင်း3ဟုတ်ပြီနော်ပြီးအောက်ကကြတော့အပိုင်း၄ဒါကအပိုင်း၅ဒီပေါ်ကအပိုင်း၆เนาะအလုံးမရှိချမ်းက၆ပိုင်းဖြစ်မယ်အဲ့တော့၆ပိုင်းရမယ်ဆိုရင်မလို့ကဒီခါးနေရာကနေမှတလမဆင်ပြီးတော့ညှက်ပေးမယ်ဒါကအုံွက်ထင်မှမဟုတ်လို့ပြီးရင်မလို့ရှိချမ်းပုံမှန်ရှိချမ်းယူညှက်မယ်ဘေးချုပ်စာရှိချမ်းရဲ့ဂျိုင်းပြီးရင်ပခုံးမြင်းပြီးဒါကကြတော့ရှိချမ်းရဲ့အလဲကောင်းမြင်းဟုတ်ပြီနော်အပီပီဆိုရင်မလို့ဘာအရင်လုံးမလဲဆိုတော့ကျန်တာတွေမဖြတ်ချခင်မှာခါးထောက်ကိုအရင်ဆုံးဖြတ်ချမယ်ပြီးနိုးထောင်းနဲ့ချိုင်းထောင်းတွေကိုတိတ်နဲ့ကပ်ပေးမယ်အဲ့တော့ဒီမှာနိုးထောင်ဟာဗျနော်နိုးထောင်းကိုတိတ်နဲ့ကပ်ပြီးမလို့ဘာလာမလဲဆိုတော့ချိုင်းထောင်းအဲ့တော့ဒီချိုင်းထောက်ကိုလည်းတိတ်နဲ့ကပ်မယ်ဟာဗျနော်ကဲဒါဆိုရင်ပြီးသွားပြီအပီပီဆိုမှလောကအပိုင်းကိုအရင်ခွဲထုတ်မယ်ဆိုရင်ဒီအပိုင်း၅ကိုအရင်ခွဲထုတ်လိုက်မယ်အဲ့တော့ဒီမှာအပိုင်း၅ပြီးအမလောကအပိုင်း၄ကိုခွဲထုတ်မယ်ပြီးဒီအပိုင်း၄ကိုဒီတော့ကိုတိတ်နဲ့ကပ်ပေးမယ်အဲ့တော့ဒီမှာအပိုင်း၄ဟုတ်ပြီနော်အပိုင်း၄ပြီးပြီဆိုရင်အမလောကအပိုင်း၄ပြီးဒီတော့တွေကိုဖြတ်ချနော်အပီပီဆိုရင်အမလောကအပိုင်း၄ကိုဖြတ်ချမယ်ဒီမှာအပိုင်း1เนาะပြီးတော့မှာအပိုင်း6နဲ့အပိုင်း3တွေကိုခွဲထုတ်မယ်ကိတာဆိုရင်ရပါမယ်ဟုတ်ပြီเนาะအဲ့တော့အပိုင်းတွေကိုခွဲမယ်ဆိုရင်ဒါအပိုင်း1ပြီးတော့ရှင်ဒီမှာအပိုင်း2ဒါကအပိုင်း3ဟုတ်ပြီเนาะဒီမှာအပိုင်း3ရမယ်ပြီးတော့မှာအောက်မှာဆက်မယ်ဆိုရင်အပိုင်း4ဒီဘက်ကကြတော့အပိုင်း5ဒ
ါကအပိုင်း6အဲ့လိုမှ6ပိုင်းဖြစ်မယ်တကယ်ကဲအမလို့တွဲမယ်ဆိုရင်နှစ်ကဲ3ရေကိုတွဲမယ်အုံခွက်ထည့်မယ်ပြီးတော့မှဒီ1ကိုထည့်ပြီးတော့မြှုပ်တွဲမယ်ချိုယူပြပြီးရင်4နဲ့တွဲမယ်နောက်ဆုံးပိတ်ကြမှာ5နဲ့တွဲမယ်အဲ့ဒီအကုန်လုံးပြီးမှဒီမှာ6နဲ့တွဲပြီးတော့အဲ့လိုအလုံးမှအပိုင်းက6ပိုင်းဖြစ်မယ်အခုမှဆွဲပြတဲ့အင်ကြီးပုံကဒီပုံစံလေးပါ